မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ19ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတိကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်ထုတ်လွှင့်နေတဲ့ PNN ရဲ့ရေဒီယိုအစီအစဉ်တွေကိုတော့ဇန်နဝါရီလ22ရက်နေ့ကနေစပြီးခရိုင်းထုတ်လွှင့်နေကြည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 မီဂါဟက်စ်မှာပြောင်းလဲထုတ်လွှင့်သွားမှာဖြစ်တဲ့အကြောင်းကိုအသိပေးအပ်ပါရယ်ကျွန်မအာမီပါဒီနေ့သတင်းတွေထဲမှာတော့ Greeny ပြည်လွိုက်ကော်မြို့ထဲမှာတိုက်ပွဲတွေဆက်ရှိနေလို့စစ်ပေးဆောင်တွေပြန်မလာကြဖို့ပြောထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့အနီးကတိုက်ပွဲတွေမှာတော့အရသာထိခိုက်ပျက်ဆုံးမှုတွေရှိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ဒီနေ့ရော်ဘာထုတ်လို့မှုပြန်ပြီးတော့အားကောင်းလာနိုင်တော့မှာလားဆိုတာနဲ့ရှမ်းပြည်နယ်မြောက်ပိုင်းကောင်းခါဒေသမှာအာဓမပြုကျင့်ပြီးအသက်ခံလိုက်ရတဲ့ဆီယမ်မလေးနှစ်ယောက်ကိစ္စအမှုမှန်ပေါ်ဖို့နှိစက်ပြီလား။ကိုနှစ်ပြည့်တဲ့အချိန်မှာဘသူတွေကဘလို့ပြောနေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။မြို့ပြစစ်စင်ရေးဖြစ်တဲ့တိလေးလုံးစစ်စင်ရေးကိုဂရီနီဘီမြို့တော်လွယ်ကော်မှာဆက်လက်လှုပ်ဆောင်နေဆဲဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့နေရက်မပြန်သေးကြပဲတောင်းခံပေးကြဖို့တော်လှန်ရေးအစုတွေကမေတ္တာရက်ခံလိုက်ပါတယ်။တိလေးလုံးစစ်စင်ရေးဆင်နွှဲနေတဲ့နလကျော်ရှိနေပြီဖြစ်ပြီးလွယ်ကော်မြို့ကပြည်သူအများစုဟာနေဆက်ရရှမ်းပြည်ဘက်ကိုတင်းရှောင်နေကြရပါတယ်။လက်တလုံးမှာနေရက်ပြန်ပြည့်စည်ယူတာဇာနာရိတ်ခါပြန်ယူတာမျိုးတွေရှိနေလို့နေအိမ်မှာပြန်လည်နေထိုင်တာတွေမလုပ်ကြသေးဖို့ဂရီနီယာမျိုးသားများကာကွယ်ရေးတပ် KNDF တည်နေပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်စစ်ကောင်စီနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့အကြားရှမ်းမြောက်မိုးမိတ်မြို့ပေါ်အထိတိုက်ပွဲတွေဖြစ်ပွားနေပြီးအရသာထိခိုက်ဒေဆုံးမှုတွေပါရှိနေပါတယ်။ဇန်နဝါရီလ18ရက်နေ့မနက်အစောပိုင်းကစတင်ဖြစ်ပွားလာတဲ့မိုးမိတ်မြို့တိုက်ပွဲတွေမှာတော့စစ်ကောင်စီတပ်ဘက်ကလေယာဉ်နဲ့လေးကြိမ်လာပစ်ခဲ့တဲ့အပြင်လက်နက်ကြီးလက်နက်ငယ်တွေနဲ့ပါပစ်ခတ်နေတယ်လို့ဒေသခံအမျိုးသမီးတယောက်ကပြောပါတယ်။အဲ့ဒီတိုက်ပွဲတွေကလေးငယ်အပါအဝင်ဒေသခံပြည်သူ6ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမျိုးသားတယောက်လည်းဒေဆုံးသွားခဲ့ပါတယ်။မိုးမိတ်မြို့မြောက်ပိုင်းရက်ကွက်တစ်ဆန်းရုပ်ရှင်ရုံမှာဘုံကြားရောက်ပောက်ကွဲခဲ့လို့အသက်10နှစ်ကနေ73နှစ်အရွယ်ဝင်းကျင်ကလေးငယ်၄ယောက်အပါအဝင်ပြည်သူ6ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးကိုစီသူဆိုတဲ့အမျိုးသားကတော့သေဆုံးသွားတာဖြစ်ပါတယ်ရွှေစာလီဘက်မှာတော့နေအိမ်တွေမီးလောင်နေတာကိုအဝေးကနေမြင်နေရတယ်လို့ဒေသခံတွေကပြောပါတယ်ကရင်မြို့သားစီယုံခင်ယူတပ်မဟာ၃ညောင်လင်းပြင်ခင်ကြောက်ကြီးမြုံနယ်အနန်းပေါ်ရွာထဲဝင်ရောက်လာတဲ့စစ်ကောင်စီတပ်ဟာအရက်သား၄ယောက်ကိုဖမ်းဆီးတပ်ဖြတ်သွားတယ်လို့ KNU ပဟိုကစံနယ်လ၁၈ရက်နေ့ကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ဟာစံနယ်လ၁၆ရက်နေ့ညနေ၃နာရီချိန်ခန့်မှာအနန်းပေါ်ရွာထဲဝင်ရောက်လာပြီးတရက်ခံပြည်သူတွေဖြစ်တဲ့မောင်စော်မင်းသိန်းမောင်ဖိုးစော်အပါဝင်အရက်သားပြည်သူ၄ယောက်ကိုဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ထုတ်ပြန်ချက်အရသိရပါတယ်စစ်ကောင်စီတပ်ရဲ့အကြမ်းဖက်လို့ရက်တွေကြောင့်အနန်းပေါ်ရွာကဒေသခံပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးတင်းရှောင်နေကြပြီးရွာထဲမှာတော့စစ်ကောင်စီတပ်သားတွေပဲကြံနေလို့လည်းပြောပါတယ်အဲ့ဒီနေ့မှာပဲစစ်ကောင်စီရဲ့ရွှေဝါတပ်ရင်းကနေအနန်းပေါ်ရွာထဲကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်အမျိုးသမီးတယောက်နဲ့အမျိုးသားတယောက်တို့ဟာလက်နက်ကြီးကြီးထိမှန်တေဆုံးခဲ့ရတယ်လို့ KNU ရဲ့ထုတ်ပြန်ချက်အရသိရပါတယ်ရခိုင်ပြည်ကမြို့နယ်၅မြို့နယ်ထဲမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကဇန်နဝါရီလ18ရက်နေ့မနေ့ကထုတ်ပြန်ပါတယ်။မင်းပြပေါတော်မရောက်ဦးရန်ပြင်းနဲ့အမ်းမြို့နယ်တို့မှာဖြစ်နေတာလို့ဆိုပါတယ်။မင်းပြမရောက်ဦးနဲ့ပေါတော်မြို့နယ်အတွင်းကလက်နက်မချသေးတဲ့စစ်ကောင်စီတပ်သားတွေကိုတော့လိုက်လံဖမ်းဆီးချေမုန်းနေတယ်လို့လည်းထုတ်ပြန်ထားပါတယ်။ဘူးတီတောင်အခြေဆိုင်စစ်ကောင်စီတမနနစ်လက်အောက်ခံတပ်ဖွဲ့ဝင်တွေကအရက်သားပြည်သူတွေရှိတဲ့မြို့ပေါ်ရက်ွက်တွေကိုလက်နက်ကြီးတွေနဲ့ညအချိန်မတော်ပစ်ခတ်တိုက်ခိုက်မှုတွေကြောင့်အမငားရက်ွက်ရွာတစ်ကဒေသခံလူငယ်တယောက်လက်နက်ကြီးကြီးစားထိမှန်ပြီးတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လဲဆိုပါတယ်။ဒါအပြင်ရခိုင်ပြည်မှာဆက်သွယ်ရေးလိုင်းတွေကိုစစ်ကောင်စီကဖျက်တော့မှုအပေါ်စိုးရိမ်ကြောင်းလဲညီနောင်သုံးဖွဲ့ကထုတ်ပြန်ထားပါတယ်။ရခိုင်မှာတော့ Mytel အပြင်ဂျန်နက်ဖုန်းလိုင်းအင်တာနက်လိုင်းတွေအလုံးပြတ်တောက်သွားပြီလို့ဆိုကြပါတယ်။အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အခုဗန္ဒာရေးနှစ်အတွင်းပြည်ပကိုရောဘတ်တန်ချိန်3သိန်းတင်ပို့နိုင်ဖို့ရည်မှန်းထားတယ်လို့မြန်မာနိုင်ငံရောဘတ်စိုက်ပျိုးထုတ်လုပ်သူများအသင်းကစစ်ကောင်စီဝါဒဖြန့်သတင်းစာမှာပြောဆိုထားပေမဲ့လက်တွေ့မှာတော့မဖြစ်နိုင်ကြောင်းရောဘတ်လုပ်ငန်းရှင်တွေကထောက်ပြပြောဆိုလိုက်ပါတယ်။အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်။မြန်မာနိုင်ငံဟာနှစ်စဉ်ရောဘတ်တန်ဆိုင်၄သိန်းဒီပါထွက်ရှိနေသလိုပြီးခဲ့တဲ့ဗန္ဒာယီနှစ်အတွင်းပြည်ပနိုင်ငံတွေထံရောဘတ်တန်ဆိုင်၃သိန်းကျော်တင်ပို့နိုင်ခဲ့တာပါအခုဗန္ဒာယီနှစ်မှာတော့ရောဘတ်တန်ဆိုင်၃သိန်းတင်ပို့သွားမယ်လို့ဇန်နဝါရီလ18ရက်နေ့ထုတ်စစ်ကောင်စီဝါဒဖြန့်သတင်းစာမှဖော်ပြပါရီစစ်ကောင်စီဝါဒဖြန့်သတင်းစာရဲ့အဆိုအရပြီးခဲ့တဲ့ဗန္ဒာယီနှစ်အတွင်းရောဘတ်တွေမတင်ပို့နိုင်တာဟာငွေကြေးမူဝါဒကြောင့်တံတန်းကိုကျပ်၈သိန်းကနေ၁၀သိန်းအထိအရှုံးပေါ်ခဲ့ပြီးလက်ရှိအချိန်မှာတော့စစ်ကောင်စီရဲ့ဖြေလျှော့မှုတွေကြောင့်ပို့ကုန်သမားတွေရောဘတ်တင်ပို့နိုင်တော့မယ်လို့ဆိုပါတယ်။ရောဘတ်လုပ်ငန်းရှင်တဦးကတော့ရောဘတ်တန်ချိန်၃သိန်းပြပတင်ပို့မယ်မျှော်မှန်းချက်ဟာလက်ရှိဖြစ်ပေါ်နေတဲ့နေမြေမလုံခြုံမှုပြဿနာတွေအပြင်တိုက်ပွဲတွေကြောင့်ရောဘတ်ချန်တွေအစေးမချစ်နိုင်တဲ့အတွက်လက်တွေ့မဖြစ်နိုင်သလို50ရာခိုင်နှုန်းတင်ပို့ဖို့အတွက်တောင်အနိုင်နိုင်ပဲလို့တန်တဲ့တိုင်းကိုပြောပါတယ်။သုံးသိန်းကတော့ပြည့်ဖို့ကတော့မလွယ်လောက်ဘူး။50ခန့်နှုန်းလောက်ရဖို့အနိုင်နိုင်ပါပဲ။အဓိကအကြောင်းရင်းကတော့ဟိုကျွန်တော်တို့ export ပို့မဲ့အချိန်ကာလကနောက်ကျတာတစ်ခုရယ်။နောက်ပြီးတော့တစ်ခုကနည်းနည်းဒေသလုံခြုံရေးပေါ့နော်။အဲ့ဒီအရာလေးပအကျုံးဝင်တယ်ပေါ့အဲ့ဒီအထဲမှာ။ဒေသမတည်ငြိမ်တဲ့ဟိုလုံခြုံရေးမတည်ငြိမ်သေးတဲ့ဒေသကတော့တော်တော်လေးခက်ခဲပြီးတော့ချိုးရတာလုံးဝဟိုမထွေးနိုင်တဲ့အနေထားမျိုးလည်းရှိတယ်ပေါ့နော်အဲတချို့တွေဒီသားတွေမှာဆိုရင်လုံးဝဟိုခြံမဖွင့်ရတဲ့အနေထားမျိုးလည်းရှိတယ်လေရောဘတ်လုပ်ငန်းတွေဟာအာနာသိန်းကာလအတွင်းလုံသားရှားပါလာတာသွေးအားစုကုန်ပစ္စည်းတွေဖြစ်တဲ့ဓာတ်မြေဩဇာနဲ့အက်ဆစ်ဈေးနှုန်းအစမတန်မြင့်တက်လာတဲ့အတွက်ထုတ်လုပ်မှုကုန်ကျစရိတ်မကမိတဲ့ပြဿနာနဲ့အရင်ဆိုင်နေရပါတယ်ရောဘတ်လုပ်ငန်းရှင်နောက်တဦးကလည်းလက်ရှိတိုက်ပွဲတွေကြောင့်ရောဘတ်ဈေးမနှီးနိုင်တဲ့ခြံတွေအများကြီးရှိနေတာအရင်လိုနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေကနေတင်ပို့ဖို့အခက်ကြုံနေရတယ်လို့တန်ရင်တိုင်းကိုပြောပါတယ်စစ်ပြေမလို့အဲ့ဒီတော့မှတော့အပြင်းမင်းကြီးရတဲ့ခြံတွေလည်းရှိလာတယ်ဒါတစ်ခေတ်ဆက်တော့နော်ဒီကနေ့ကျွန်တော်တို့ကဒီလုပ်ငန်းကိုတွားတဲ့ခါကျတော့အရင်ကတော့တို့ကတန်ရင်၃သိန်းလို့ပြောတဲ့အချိန်မှာမုံမင်းရဲ့လင်းတန်းတွေတိတ်မောက်ခတ်တယ်ဗျာ။တိတ်မောက်ခတ်တဲ့အချိန်မှာအရင်ကတော့ကျွန်တော်တို့ဘော်ဒါဆစ်ကိုအားပြီးတော့ဟိုဘော်ဒါဆစ်ကနေထွက်တာများတယ်ဗျာ။ကျွန်တော်တို့ကပါတယ်ရတော့နော်။ဒီနေ့မှဆိုလို့ရှိရင်ကျွန်တော်တို့ကတော့အဲဒီဘော်ဒါဆစ်ကနေဆက်တဲ့ဥစ္စာကတော်တော်လေးနေဝမှာပေါ့ဗျာ။လက်ရှိနေနေထားမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီငွေကြေးဖောက်ဖောက်မှုနှုန်းနောက်ကိုကျွန်တော်တို့ဘာပါကဆရာဘာကမလိုက်နိုင်ဘူး။ဒီလိုလို့ရှိရင်ဒေတာပြောင်းလာတဲ့ရှိနေတယ်ပေါ့နိုင်ငံတွေနဲ့ဇင်းလုံးနဲ့ဆက်လို့ရှိရင်ကျွန်တော်နိုင်ငံရတဲ့တောင်တွေရတဲ့ဇင်းလုံးကနေနေတယ်။ရောလာမတုံးနိုင်တဲ့ခါကျတော့ကျွန်တော်တို့ဒီရောလာမတုံးနိုင်တဲ့ဆွန့်လုံးကရော့ကြလာတယ်။အဲ့ဒါကိုကျွန်တော်တို့ကဒီထုတ်လုံးကိုလည်းကြည့်နေတာမကိုက်ဘူး။အဲ့ဒီပုံစံမျိုးကိုကျွန်တော်အများကြီးဟိုကျောင်းလေးနေရာနေထားမှာတော့ရှိနေတဲ့ခါကျတော့ကျွန်တော်တို့ကဒီဘောမတောင်းနေတဲ့တက်ကတော့ဒီနေ့ခါလာကိုဖြစ်နေတဲ့ပုံစံမျိုးဖြစ်နေကြဗျ။တစ်ဖက်မှာတော့ရောဘတ်လုပ်ငန်းရှင်တွေဟာတိုက်ပွဲတွေကြောင့်နေဆက်ပုံသွေးရေးလမ်းကြောင်းတွေကနေရောဘတ်တင်ပို့ဖို့အခက်အခဲရှိနေတဲ့အတွက်ရေချောင်းကတဆင့်တင်မောတွေနဲ့တင်ပို့နေရတဲ့အတွက်ကုန်ကျစရိတ်ကြီးမြင့်မှုကိုအကြီးအကျယ်ခံစားနေကြရပါတယ်။ဒါအပြင်ဒီနှစ်မှာရာသီဥတုအပြောင်းအလဲကြောင့်ရောဘတ်ရွက်ကြွေကာလဆောလာတဲ့အတွက်အထွတ်နှုန်းတိတိတတ်တာကျဆင်းနေတယ်လို့ရောဘတ်ချန်အများစုလုပ်ငန်းပိတ်သိမ်းထားတယ်လို့ရောဘတ်ချန်လုပ်ငန်းရှင်တွေရဲ့ပြောပြချက်အရသိရပါတယ်မြန်မာနိုင်ငံမှာရောဘတ်တွေကိုမွန်ပြည်နယ်တနင်္သာရီတိုင်းနဲ့ကင်းပြည်နယ်တို့မှာအများဆုံးထွက်ရှိလာဖြစ်ပြီးထွက်ရှိလာတဲ့ရောဘတ်တွေရဲ့85ရာခိုင်နှုန်းကိုတရုတ်နိုင်ငံထံတင်ပို့ရောင်းချနေတာဖြစ်ခါကြံရောဘတ်တွေကိုတော့ထိုင်း၊စင်ကာပူ၊မလေးရှား၊အင်ဒိုနီးရှားအပြင်အခြားနိုင်ငံတွေကိုတင်ပို့တယ်လို့သိရပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမူစေခရိုင်ပန်ဆိုင်မြို့နယ်ကောင်းခါရွာမှာကချင်နှစ်ချင်းခရိုင်အဖွဲ့ချုပ် KBC ရဲ့စေတနာဝန်ထမ်းဆီယမနှစ်ယောက်အသက်ခံခဲ့ရတာဒီနေ့မှဆိုရင်တော့9နှစ်ပြည့်ပြီဖြစ်ပါတယ်ဒါပေမဲ့အမှုမှန်ကတော့မပေါ်ပေါက်သေးပါဘူးအမှုမှန်ပေါ်လာဖို့အလားအလာကဘယ်လိုရှိနေသလဲမြင်ချင်တဲ့သတင်းချာနယ်ကမိုင်းနေရာသတင်းပေးပို့ထားပါတယ်ရှင်ဆီယမနှစ်ဦးဖြစ်တဲ့ဆီယမမရန်လူရာနဲ့ဆီယမတောင်ပေါ9ဆင်တို့ဟာတောင်ဝန်ထမ်းဆောင်နေစဉ်2015ခုနှစ်ဇန်နဝါရီလ19ရက်နေ့ကကောင်းကားချေရုံမှာရှိတဲ့နေအတွင်းမှာအတမပြုခြင်းတပြက်ခံခဲ့ရတာဖြစ်ပါတယ်။အထပ်ကိစ္စနဲ့ပတ်သက်ပြီးအမှုမှန်ပေါ်ပေါက်ရေးကော်မတီဖွဲ့စည်းပြီးတော့စုံစမ်းစစ်ဆေးမှုတွေလုပ်ဆောင်ခဲ့ပေမဲ့ဒီကနေ့9နှစ်ပြည့်တဲ့အထိအမှန်တရားပေါ်ပေါက်လာခြင်းမရှိသေးရလေဖြစ်ပါတယ်။ကချင်နှစ်ချင်းသာသနာပညာရေးဝန်ထမ်းဆီယမနှစ်ဦးကိစ္စအမှန်တရားပေါ်ပေါက်လာခြင်းမရှိသေးတာဟာမြန်မာနိုင်ငံမှာတရားဥပဒေစိုးမိုးရေးအာဏာနေတဲ့အတွက်ဖြစ်ပြီးအမှုမှန်မပေါ်ပေါက်သေးတဲ့အပေါ်စိတ်မကောင်းဖြစ်မိရလို့ကချင်နှစ်ချင်းခရိုင်အတင်းတော် KBC မှာရှိတဲ့ဓမ္မဆရာသူကမြစ်နာတည်င်းချာနေကိုခုလိုပြောပါရယ်အမှုမှန်ဘူးဘောခေါ်ကအစိုးရကတော့အမှုမှန်မပေါ်တာကအစိုးရအလုပ်ကောင်းကောင်းမလုပ်နိုင်လို့ဟုတ်တယ်ခန်းစားရတာကတော့အရန်ကိုယူကျုံမရဖြစ်တယ်
ကျွန်တော်တို့ရဲ့စေတနာဝန်ထမ်းဆရာမနှစ်ယောက်တကယ့်ကိုစေတနာရှင်တွေဟုတ်တယ်လူငယ်အမျိုးသမီးတွေစေတနာစိတ်အပြည့်နဲ့ဆက်ကပ်နေတဲ့သူတွေအပေါ်အခုလိုလှုပ်တာကပြောမပြတတ်လောက်အောင်ခံစားရတယ်အခင်ဖြစ်ပေါ်တဲ့အချိန်ကကောင်းကားချေရွာတွင်စကောင်းစီတရင်903တတာရီစစ်ချောင်းဝင်ရောက်မှုရှိနေတဲ့အချိန်ဖြစ်တဲ့အတွက်အဲ့ဒီအခင်ဖြစ်ပေါ်မှုမှာပါဝင်ပတ်သက်နိုင်တယ်လို့ဗီဒီယိုလူသူအများအပြားကထင်ကြေးပေးခဲ့ကြတာပါဆီမနှစ်ဦးအမှုနဲ့ပတ်သက်ပြီးတနေ့နေ့မှာအမှန်တရားပေါ်ပေါက်မှာကိုမျှော်လင့်နေတဲ့ဗီဒီယိုတွေလည်းအများပြားရှိနေဆဲဖြစ်ပါတယ်အမှုနဲ့ပတ်သက်ပြီးကောင်းကားချေရွာဒေတာခံဗီဒီယိုအချို့ကိုမေးမြန်းမှုတွေပြုလုပ်ပြီးစီဗီဖြစ်တဲ့အပြင်လိုအပ်တဲ့စုံစမ်းစစ်ဆေးမှုတွေပါပြုလုပ်ချပြီးဖြစ်ပြီးလက်ရှိအချိန်မှာတော့နိုင်ငံရေးအခြေအနေစတဲ့အကြောင်းမျိုးမျိုးကြောင့်ခိတရရနာချရတဲ့အခြေအနေရှိရလို့အမှုကိုလိုက်ပါဆောင်ရွက်ပေးတဲ့ KBC ဓမ္မဆရာတူကလည်းခုလိုပြောပါတယ်KBC အနေနဲ့အမှုမှန်ဖော်ထုတ်ရေးကော်မတီတသက်ပြန်ဖွဲ့တာမရှိဘူးရုပ်သိမ်းလိုက်ပြီလို့လည်းမဟုတ်ဘူးအကြောင်းမျိုးမျိုးကြောင့်ခဏနားထားတဲ့သဘောပေါက်ဒေတာခံတွေကိုမေးပြီးပြီးစစ်ကောင်စီတပ်ပကောကမေးမြန်းလို့မရတော့ဘူးတနည်းနည်းတော့အမှန်တရားကိုတည်မယ်လို့ယုံကြည်တယ်အဲ့ဒါကြောင့်အချိန်တစ်ခုစောင့်နေတာပါကြာပြင်2016ခုနှစ်ဧပြီလတုန်းကလည်းအဲ့ဒီစစ်ကြောင်းကစစ်ကြောင်းမှုနဲ့အတူပါလာတဲ့စစ်သား2ယောက် 3ယောက်ကိုသွေးဆုံမေးမြန်းဖို့အခြေဆုံးမှုတွေရှိခဲ့ပေမဲ့ပြပြခဲ့ရတယ်လို့လည်းသိရပါဗျ။ထိဆုံးသွားသူဆီယမမရန်လူရာရဲ့မိသားစုဝင်သူကလည်းအခုဖြစ်စဉ်ကိုစဉ်းစားမိလိုက်တိုင်းစိတ်မကောင်းဖြစ်ရပြီးအမတရားပေါ်ပေါက်လာမှကိုမျှော်လင့်မိရလို့ပြောပါဗျ။ဒီလေဝါနေရင်းကိုဒါလည်းဆန်ဉ္စဝနီဉ္စောကကျန်တယ်အမန်တရားပေါ်ပေါက်လာမှဘာလို့မျှော်လင့်တာပေါ့စိတ်အရာမကောင်းဘူးအိမ်မှာတပုံချိတ်ထားရင်လည်းမြင်လိုက်တိုင်းစိတ်မကောင်းဘူးသူတငယ်ချင်းတွေအိမ်ထောင်တွေကြပြီးကိုယ်ဝါစိတ်မကောင်းဖြစ်မိတာပေါ့ကုညီမလေးလည်းခုချိန်ရှိရင်အင်ထောင်ပြူတော့မှဆိုပြီးစိတ်ထင်းမှအမြဲတမ်းညီမလေးတော့ခုချိန်ရှိရင်ဆိုပြီးအမတ်ရနေတယ်အသက်20ဝန်းကျင်အရွယ်တွေဖြစ်တဲ့ဆီမမရန်လူရာနဲ့ဆီမတောင်ပေါင်း90တို့ဟာကောင်းကားချေရွာမှာအတမပြုချင်းခံခဲ့ရတဲ့အပြင်ဓာတ်တုံရအများအပြားနဲ့တက်ခံခဲ့ရတာဖြစ်ပါတယ်ကချင်နစ်ချင်းခရိယာအဖွဲ့ချုပ် KBC ရဲ့ပညာရေးစေတနာဝန်ထမ်းဆီယမနှစ်ယောက်တက်ဖြတ်ခံရမှုနဲ့ပတ်သက်ပြီးတရားမျှတမှုပြန်လည်ရရှိအောင်အဖွဲ့အစည်းဖွဲ့စည်းပုံဆိုင်ရာပြုပြင်ပြောင်းလဲမှု institutional reform တွေကိုလှုပ်ဆောင်သွားရမယ်လို့အမျိုးသမီးရေးရလှုပ်ရှားသူတွေကပြောပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဘူဘူဝါစူစီတင်ဆက်ထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းပန်ဆိုင်ကျုကုတ်ကောင်းခါကျေးရွာမှာအုပ်စုဖွဲ့အထမပြုကျင့်တက်ဖြတ်ခံခဲ့ရတဲ့ကချင်စေတနာဝန်ထမ်းဆီယမနှူရဲ့အမှုဟာဒီကနေ့မှ9နှစ်ပြည့်ပြီဖြစ်ပေမဲ့လက်ရှိအချိန်ထိတရားမျှတမှုမရရှိသေးဘဲရပ်တန့်နေဆဲဖြစ်ပါတယ်ပြည်သူလူထုတွေအနေနဲ့တရားမျှတမှုရရှိအောင်ဆက်လက်စ조사တွားရမှာဖြစ်ပြီးတော့တရားမျှတမှုကဘာလဲဆိုတာကိုလည်းလေ့လာရမှာဖြစ်တယ်လို့အမျိုးသမီးရေးရလှူရှာသူဆီယမမွန်းနေလီကအခုလိုပြောပါတယ်အရင်ချိန်တွေတုန်းကလည်းဒီစစ်တပ်တော်ကျမတို့ကြုံတွေ့ခဲ့ရတာတွေအများကြီးရှိတယ်။ကျမတို့တွေအနေနဲ့လည်းတရားမျှတမှုဆိုတဲ့အထက်မှာနောက်တည်လို့မဖြစ်လာအောင်ဘယ်လိုလုပ်ရမလဲဆိုတာတွေဒါတွေကလည်းတရားမျှတမှုတွေဖြစ်တယ်။ကျမတို့အနေနဲ့လက်တွဲပြီးတရားမျှတမှုရအောင်လက်တွဲမှလည်းလှုံ့ဆော်သွားရမှာဖြစ်တယ်။ဒါအပြင်တရားမျှတမှုတွေမရရှိအောင်ပိတ်ပင်ထားတဲ့စစ်ကောင်စီတပ်တွေကိုဖိရှားဖို့အရင်အရေးကြီးတယ်လို့ဒီလိုမျိုးဖြစ်စဉ်တွေမဖြစ်တော့မယ့်အချိန်လူအခွင့်အရေးတွေကိုပိုပြီးလေးစားရမှာဖြစ်တယ်လို့သူကဆက်ပြောပါတယ်။ဆီယမနှယောက်နဲ့ပတ်သက်ပြီးစစ်တပ်ကငင်းဆိုထားတာတွေကြောင့်တရားမျှတမှုအတွက်ကြံ့ကြံ့နေရဖြစ်တယ်လို့ကချင်နစ်ချင်းခရိယာဖွဲ့ချုပ် KBC ကဆရာတယောက်ကပြောပါတယ်။စစ်တပ်ကသူတို့မဟုတ်ဘူးဆိုပြီးငင်းဆိုနေတာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့လည်းစိတ်ဆက်တူးလို့လည်းအဆင်မပြေဖြစ်နေတာပေါ့။အခုလက်ရှိနိုင်ငံရဲ့အခြေအနေတွေကြောင့်လည်းကျွန်တော်တို့အနေနဲ့လည်းဘာမှလုပ်လို့မရတာကြောင့်စူတောင်းကြိုးစားနေတာဒီနေ့အထိပါပဲဒီနေ့မှာတော့စူတောင်းချင်းအစီအစဉ်ကိုဒီနေ့မနက်9နာရီခွဲကနေ10နာရီခွဲထိပြုလုပ်နိုင်ခဲ့တယ်လို့ပါဝင်သူတွေကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။